ကြည့်ရှိနေကြတဲ့တော်လန်ပြည်သူအားလုံးမင်္ဂလာပါခင်ဗျာကျွန်တော်မမောင်ကြီးပါဒီနေ့ညပြုလုပ်တဲ့ပန်နာတော့ပြည်သူအားလုံးသိရှိပြီးဖြစ်တဲ့ပြည်သူယုံကြည်ထောက်ပံ့မှုအပြည့်အဝရရှိထားတဲ့မမများနဲ့ပွဲကမယ် project နဲ့စရုပ်ရမြောက်ပြုလုပ်တဲ့အလဲပိုင်း data project ရဲ့ပြည်သူအောင်ပွဲပန်လုံးဖြစ်ပါတယ်မမများနဲ့ပွဲကမယ် project ဟာပထမအကြိမ်ဖြစ်ကရင်နီ data ဒုတိယအကြိမ်ဖြစ်စကိုင်းတိုင်းတတိယအကြိမ်ဖြစ်ချင်းနဲ့မကွေးတို့အတွက်3ချိန်တီးတီးပြီးစီးသွားပါပြီ project တိုင်းလည်းအောင်မြင်ခဲ့သလိုအကွယ်ရေးဝန်ကြီးဌာနရဲ့အညီအစ်မမမတွေတက်စီရေးဒီပါကလည်းအရှိန်ဟုန်ကောင်းကောင်းနဲ့အောင်မြင်တဲ့အနေအထားဖြစ်နေပါပြီပွဲကတဲ့ရလက်ကလည်းခက်ဆစိတ်ရင်တွေးလာရနေရတယ်လို့တကယ်ကိုအားလုံးစုပေါင်းစူးစမ်းထားကြတဲ့ရလက်လည်းဖြစ်ပါတယ်ဒါမှမဟုတ်ပြည်သူအောင်ပွဲလည်းဖြစ်ပါတယ်ဒီနေ့ပွဲကစရုပ်တော် project အတွက်အလဲပိုင်းဒေသမန္တလေးတိုင်းမှာမမတွေတက်စင်နိုင်ရေးအတွက်ပြုလုပ်နေတာဖြစ်လို့ကျွန်တော်တို့ပန်နယ်လွှင့်နေတဲ့အချိန်မှာလည်းမမ page ရဲ့ chat box ကတစ်စိတ်သွားရောက်ပြီးတော့ထောက်ပို့ပေးနိုင်ပါပြီအဲ့အတွက်လည်းကျွန်တော်ဒီညနေလိုတိုက်တွန်းပါရစေ project ပြီးဖို့လည်း3ရက်ပဲလိုလိုတာဖြစ်တဲ့အတွက်အလေပိုင်းဒေသတွေမှာမမတွေအလုံးရင်နဲ့တက်စင်ပေးနိုင်ဖို့ဒီလိုထောက်ပံ့မှုတွေများစွာလည်းလိုအပ်နေပါတယ်အခုချက်ရှိနေတဲ့3ရက်တွင်း inline အားတိုင်းထောက်ပို့ပေးနိုင်ဖို့လည်းပါဝင်ပေးကြဖို့ဒီသူတွေရဲ့လက်ဝဲသိပေးကြဖို့တိုက်တွန်းကြပါတယ်ခင်ဗျာကဲကျွန်တော်ဒီနေ့စီစဉ်လေးမှာဘာတွေလုပ်မလဲဘယ်သူတွေပါမလဲဆိုတာနဲ့ကျွန်တော်စတင်ပြီးတော့ပိတ်ဆက်ပေးချင်ပါသေးတယ်ပထမဆုံးပိတ်ဆက်ပေးချင်တာတော့ဒီသူတွေရဲ့အချစ်တော်ဇနီးမောင်နဲ့အမှုပညာရှင်ဒါမျိုးလက်ရှိမှာတော့ဒီသူတွေကြားထဲမှာရှိမနေနိုင်သေးတဲ့ရှိနေနိုင်သေးတဲ့အခြေအနေရောက်နေတဲ့ကျွန်တော်တို့ချီးရတဲ့အမှုပညာရှင်မောင်နဲ့ Director နာကြီးရဲ့ဘိုင်ဖြိုးသူဖြစ်ပါတယ်ဒီနေ့ရေးဆက်ပေးခြင်းပါတယ်အောင်မကင်ဲမင်္ဂလာပါနာကြီးရဲ့သူအောင်မင်္ဂလာပါကွာဒီအပိုင်းဒီတော့ဘာတွေလုပ်ဖြစ်နေကြလဲမမေးရင်ခုနာကြီးရဲ့ဒီနိုင်ငံပြောက်သူကနေအခေါ်ပေါင်းများစွာကြီးအခေါ်ပေါင်းများစွာဒီကိုကိုယ်ကလည်းဘဝသူပေါ့နော်နိုင်ငံပြောက်ခဲ့ရတဲ့သူဆိုတော့တစ်ခါကြီးတစ်ခါနေကြတယ်အဲ့တော့အဲ့လောက်ထိအမှုပညာအားနဲ့ဒီပြည်သူတွေကိုလည်းဒီခံစားချက်တကယ်လက်ရှိဖြစ်မှန်လေနော်အဲ့ဒါတွေပေါင်းပြီးတော့ဒီအမှုပညာတစ်ခုကိုလည်းဖန်တီးပေးနိုင်ခဲ့တယ်လို့နောက်ထပ်ပေါ်ဘာတွေများဆက်လုပ်ဖို့ရှိသေးတယ်လဲအခုဘာတွေလုပ်နေလဲဆိုတာသိချင်ပါတယ်ကျွန်တော်တို့အခုဟိုပါတော့လောလောဆယ်ကတော့နောက်ထပ်ဟိုကျွန်တော် short film နှစ်ကားပေါ့နော်ရိုက်ပြီးသွားပြီပေါ့ကွယ်အဲဟိုဟိုကျွန်တော်ပထမတစ်ကားကတော့အဲ down နဲ့တူတူနဲ့ပေါ့နော်ဒါ main ဟို actor တွေပေါ့ဆိုတော့အဲ့ကားလေးကတော့ကျွန်တော်ဘယ်လိုပြောမလဲ festival တွေသွားဖို့ကျွန်တော်ရည်ရွယ်ထားတယ်အဲအခုလည်းတီမာပါဒီကျွန်တော်တို့ဒီ Russia Ukraine ကို invade လုပ်ကြတဲ့နောက်ပိုင်းမှာအဲကမ္ဘာမီဒီယာတွေရောနောက်ညနေညနေ attention တော့တော်တော်များများကအပြုတ်ရောက်သွားတယ်ပေါ့နော်ကျွန်တော်တို့အာဟိုပါပေါ့နော်ဒီမြန်မာနိုင်ငံအကြောင်းကနည်းနည်းလေးကျွန်တော်မီဒီယာတွေကနေပြီးတော့မှအာဘလုံး attention ညှော့သွားတယ်ပေါ့ဆိုတော့ကျွန်တော်ဘယ်လိုပြောလဲအဲ့ဒီတော့ကျွန်တော်တို့ကနောက်ထပ်ဘယ်လိုပြောမလဲဘယ်လိုအတန်ပေါ့နော်ပြန်ထွက်လာဖို့အတွက်ရည်ရွယ်တာပေါ့ဒါ festival တွေကျွန်တော်တို့စူးစမ်းပြီးတော့သွားမယ်အဲ့ဒါကကျွန်တော်ဩစမစ်လေဩစမစ်ရှင်လေးကျွန်တော်ဝင်နေပြီဟုတ်နောက်တစ်ခါလဲပြီးသွားပြီခုက recently ပေါ့နော်ကျွန်တော်မကြာသေးတဲ့အချိန်မှာကျွန်တော်ပြီးသွားတာအဲ့ဒါကတော့အာကျွန်တော်ဒါ fan reason အတွက်ကျွန်တော်ကြီးရထားတယ်အခုကျွန်တော်တို့ဟိုဘယ်လိုပြောလဲဒီပါပေါ့နော် post production ပြီးတဲ့လောက်ဖြစ်နေပြီဆိုအဲ့ကားကတော့အောင်မြင်မြန်နဲ့တူတူပေါ့နော်ဟို main အဲ့ဒါဒီ now တကယ်ဘယ်လိုပြောမလဲအာကျွန်တော်တိုက်ပွဲမှာကျွန်တော်တို့ဒီခြေထောက်ဟိုပြတ်သွားတဲ့တကယ် PDF လေးပေါ့နော်အဲ့ကလေးကိုလည်းကျွန်တော်တို့ဘယ်လို actor အနေနဲ့ကျွန်တော်ပေါ့နော်တကယ်ဟို non actor ပေါ့ non actor အနေနဲ့ကျွန်တော်တို့လူဒီအပြင်ကဟိုအတလန်အစစ်ကိုပေါ့ကျွန်တော်ဟာဖြစ်တဲ့အတွက်ကြောင့်အဲ့ကလေးအကူအညီတောင်းပြီးတော့ကျွန်တော်ရိုက်ထားတယ်ဟုတ်ဆို non actor တွေလည်းပါတယ်ပေါ့နော်ဆိုအဲ့ဒါကတော့ကျွန်တော်ဒီ post production ပြီးနေပြီကျွန်တော် fundraising သွားဖို့အတွက်ကိုအောက်စလုပ်နေပါပြီကောဒီလိုဒီမှာတူတူပါရောဒီကာလကြီးမှာဘယ်လိုစိတ်တွေနဲ့ဖြတ်သန်းနေရလဲအဲသူလည်းအဲ့လိုပဲပေါ့နော်သူ short film ရရင်တော့ရရတာပေါ့ဆက်တဲ့အချိန်တော့လေအားနာပေါ့နော်သူကအဲ့လိုဒီလိုပဲပေါ့ကိုလုံးဆရာရှိရလေးဒီလိုပွဲလေးဘာလေးအဲ့လိုမျိုးတွေပါဝင်ဖြစ်တယ်ပေါ့နော်ဟုတ်ဒီစစ်တင်ပါတယ်ဇနီးမောင်နဲ့ရောက်စလုံးတကယ်ကိုဒီလူတွေကြားထဲမှာကိုယ့်ရဲ့အတက်ကျွမ်းဆုံးကိုယ့်ရဲ့တကယ်ဒီအချင်းမျိုးเนาะဟိုအများနဲ့ထုတ်ပြနေရတဲ့ဘဝကနေပြီးတော့အခုလိုမျိုးဒီလိုကိုယ့်ရဲ့
ကိုဝါသနာလည်းပါကိုလည်းတကယ်ကျွမ်းကျင်ပြီးတော့ဒီဟာပေါ်မှာလည်းပြည်သူတွေကလည်းလက်ခံပြီးတော့မှတကယ်ကိုယ့်ရဲ့ career တစ်ခုလုံးတစ်သလုံးဒါကြီးပဲလောက်ရအောင်လေဆိုတော့စိတ်နဲ့သွားနေရင်ねအဲ့လိုဘဝပေါင်းများစွာကို plan ချလိုက်တယ်မှောက်ချလိုက်တဲ့ဒီစက်ကောင်စီလက်တစုပ်စာရဲ့လုပ်ရက်ကိုတော့အန်အော်ဘင်းအန်အော်နေလို့မျိုးပေါ့နော်ဆိုတော့အဲ့ဒီဟာတော့ကိုလည်းတတ်နိုင်တဲ့သူတွေအားလုံးကိုတန်ရတန်ရပေါ့နော်အခုဆိုလူပညာကမာလည်းလူပညာအလျောက်တကယ်တခြားအသက်ပေးနိုင်တဲ့သူတွေအသက်ပေးတဲ့အထိကိုနော်ကိုယ်သက်ပေးတဲ့အထိကိုပြန်ပြီးတော့တွန်းလှန်နေကြတာဆိုတော့ခုခဏပြောတဲ့နေရာမှာဒီတရားရွာရဲဒီခဏကိုဟိုချိုးအစိပ်ပိုင်းလေးမှာလည်းပျက်စီးသွားရဲဆိုတော့ဒီအီသူရဲကောင်းနေအားလုံးလည်းအချိန်မှာရောအခုအချိန်မှာလည်းအရင်ကလည်းသူရဲကောင်းပြတ်သက်မဲ့ထားတဲ့အခြေအနေတို့အချိန်မှာလည်းသူတို့ဟိုတကယ်ကိုတကယ်မြန်မာနိုင်ငံအတွက်တကယ်ဟိုပါဘောနော်ဒီတော်လိုင်းကြီးကလာချောက်လုံးမှာဘယ်လိုပြီးဆက်ခဲ့တဲ့သူတွေအနေနဲ့ကိုဒါတမိုင်းမှတ်တိုင်အကြီးကြီးမှလည်းဟိုစိုက်ထူပြီးတော့သူတို့လိုလည်းဂုဏ်ပြုရမှလည်းအများကြီးရှိပါတယ်အခုတည်းကလည်းလေးလေးစားနေတယ်သူတို့ဒီကံမိုးထားပါတယ်တကယ်လည်းကျေးဇူးတင်ပါတယ်ဒီလိုမျိုးဂျန်စီရောဒီလိုတော်လန်ရဲ့သူတွေအားလုံးဒီခေတ်မှာပေါ်လာလို့လည်းဒီကောင်လေးချိန်မကန်ပြီးလက်မကန်ပြီးဖြစ်သွားတာပေါ့နော်ဆိုတော့သူတို့လည်းမထင်သာခဲ့တဲ့ဟာပဲလေအဲ့တော့အဲ့ဒီအတွက်ကိုညာနေဒီပါဝင်နေကြတဲ့တယောက်ချင်းစီကိုကျွန်တော်ညာနေလေးလေးစားလည်းကျေးဇူးတင်ပါတယ်တကယ်ကိုကျွန်တော်တို့ဟိုအတိအမှန်လည်းပြပါတယ်ပြီးတော့ဟိုကိုကိုရိုင်အောင်မှာပေါ့နော်ဒါဟိုဒီသူတို့လိုမျိုးဟိုဒီတိုက်ပွဲတွေကြားထဲမှာလည်းမတော်နိုင်တာကိုလည်းအများနဲ့လူကြီးဖြစ်ရပါတယ်ဒါဒီဘန်နယ်မှာလည်းတစ်ခါလည်းပြောပြောရတာပေါ့နော်ဘာလို့ဆိုဒီတိုင်းညီလုံးရဲ့အရွေးကြီးမှာဒီလိုမျိုးပါရတယ်ဆိုတာဒီလောက်တက်တည်တောင်းတက်တည်နဲ့မဖြစ်နိုင်ပါဘူးအဲကြောင့်လည်းဒီလိုအခု project တွေမှာကျွန်တော်တို့ပြည်သူတွေအနေနဲ့ကိုမပါဝင်နိုင်တဲ့ပြည်သူတွေကလည်းကိုနိုင်တော့လေးတော့ဝင်ထမ်းပေးကြပါလို့လေကျွန်တော်ဒီညကနေတိုက်တွန်းချင်တာပါအဲ့တော့ဒီ season မှာလည်းဒီမှာရှိနေတဲ့အမှုပညာရှင်တွေလည်းကျွန်တော်ဒီဟို project season တွေတစ်ခုရှိပါတယ်အရှိအဲ့ဒီ season ကြားထဲမှာလည်းစေပြေပြီးသလိုကျွန်တော်တို့ရဲ့ project မှာဘာပါဝင်ပေးဖို့လည်းတိုက်တွန်းချင်ပါတယ်ကျေးဇူးတင်ပါတယ်ဒါကတော့ပထမအဆုံးမိတ်ဆက်ပေးတဲ့ကျွန်တော်တို့ရဲ့ဒါချစ်စရာမောင်နှံမအမှုပညာရှင်မောင်နှံကဲနောက်ထပ်အမှုပညာရှင်ကျွန်တော်ဒီမှာလေးတယောက်နဲ့နောက်ထပ်ကျွန်တော်မိတ်ဟောပေါ့နော်တကယ်ကြီးတယောက်ပေးဆက်ပေးတင်ပါသေးတယ်။အားအလုံးကြီးရတဲ့နောက်ထပ်ကလူပညာရှင်ကတော့မျက်နှာလေးပါ။မာလီမျက်နှာလေးမိင်္ဂလာပါ။ဟုတ်ကဲ့အားလုံးပဲမိင်္ဂလာပါအခု။ကဲမာလီရောဒီတလောဘာတွေလုပ်ဖြစ်လဲ။အာဒီတလောကတော့နည်းနည်းလေး occupy ဖြစ်တယ်ပြောလို့ရတယ်ပေါ့နော်။အရင်ကဆိုရင်တော့အရင်အားအခုဒီတလောကတော့ဟို shop family တွေရိုက်ပြီးဖြစ်တယ်ပြီးတော့ကိုယ်တိုင် fundraising မလုပ်ပေးနိုင်တော့သူများလုပ်တဲ့ဟာတွေမှာဝင်ပြီးတော့ကူဖြစ်တယ်ပွဲလေးတက်ဖြစ်တယ်ဒီလောက်ပဲပေါ့ကိုဟုတ်ဒီလိုတင်ပါတယ်ဘာဖြစ်ပါကိုယုံကြည်ရအောင်ကိုယုံကြည်ရအောင်တကယ်ကိုနော်အရာအားလုံးစုံပြီးတော့မှာပဲဒီဇိုင်းမက်နဲ့အခုဒီဒေါ်လာကြီးအတွက်ကိုပါဝင်ပေးနေတယ်လည်းကျေးဇူးတင်ပါတယ်ဒီမှာလေးအခုတစ်ခေါက်မှာလည်းကိုတို့အစီအစဉ်လေးခုရှိရဲ့အဲ့ဒီအစီအစဉ်မှာလည်းတိုင်ပွဲလေးခုလုပ်တာပေါ့နော်ကောင်းပါစေ။ကျေးဇူးတော်လက်အဲ့တော့ကဖွဲ့နှစ်ဖွဲ့ခွဲပြီးတော့ကျွန်တော်ပြိုင်ပွဲလေးတစ်ခုလုပ်မှာပါ။အဲ့တော့ဒီပြိုင်ပွဲလေးမှာပထမတစ်ဖွဲ့ကတော့အားလုံးမစ္စတာဒီကဖြစ်တဲ့ဒရိုက်တာနာကြီးနဲ့ကျွန်တော်ရဲ့ကေဘီပိုင်ဖြူတူပေါ့နော်။ဒီလိုပေးရတဲ့တကယ်ချစ်ချင်းနဲ့အများကြီးရှိရတဲ့လူပညာရှင်တွေကဒါဒီချစ်စရာမောင်းနိုင်တဲ့အခုနောက်ထပ်ဒီသူတွေချစ်တဲ့ညနှိုးရင်းနဲ့နောက်ထပ်ဒီသူချစ်တော့နိုင်ငံရောကျွန်တော်တို့ဒါ hip hop blog ရဲ့ပထမဦးဆုံးလမ်းဖောက်ပေးခဲ့တဲ့ဒီမှာနိုင်ငံမှာနော်အားလုံးလည်းသိကြရတဲ့ဟုတ်တယ် YC လို့ခေါ်တဲ့ညဉ့်ညံချင်းဖြစ်ပါတယ်ဟုတ်အားလုံးမင်္ဂလာပါ YC ဘယ်လိုလဲဟုတ်ဒီဘယ်လိုလဲဆိုတော့ဒီလိုပဲပေါ့နေရာတူညီကိုတွေဆိုတော့ခြေနေတူတွေပေါ့ Okay YC ကတော့ဒီလိုဘာတွေလုပ်ဖြစ်နေလဲဆိုတာအထက် YC ရဲ့စိတ်မကောင်းစရာဒါတော့ YC မှာတော့တကယ်ပင်ကြီးအရင်ပေါ့နော်ဂျန်နက်တူတွေကကျွန်တော်တကယ်သူရေကောင်းပါပဲအဲ့ဒီကိစ္စတွေနဲ့ပေါ့ဘာတွေများပြောချင်တာရှိလဲဘာတွေများရှိလဲဆိုတော့တငယ်ချင်းဆိုတာလည်းကျွန်တော်ကပူတယ်ဗျာညီကိုလိုလည်းဖြစ်တယ်ဗန်မိတ်လည်းဖြစ်တယ်ဆိုတော့ကျွန်တော်အတွက်ကဒါအကြီးဆုံးရှုံးတယ်အဲ့တော့ဟိုတိုင်းသူပြည်သားတယောက်အနေနဲ့ရောဗန်မိတ်တယောက်အနေနဲ့ရောတကယ်ချင်းတယောက်အနေနဲ့ရောအဲကျွန်တော်ဒါကြီးကလုံးဝလက်မခံနိုင်ဘူးအဲ့တော့ဟိုအားလုံးနဲ့နေတူဒါကြီးကိုမြင်မြင်ပြီးအောင်တောင်းတနေရတယ်အများအားပါနေမယ်ဆိုတာတော့ဂရီပေးနိုင်ပါမယ်ကျေးဇူးတင်ပါတယ်ဝါစီဟ
ခုဒီ season လည်းပါအောင်ပြီးတော့ကျေးဇူးတင်ပါတယ်ခဲ့တော့အခုအဖွဲ့နှစ်ဖွဲ့ထွက်သွားပြီပေါ့နော်အဖွဲ့နှစ်ဖွဲ့မှာကျွန်တော်အဖွဲ့နှစ်ဖွဲ့ကိုဟိုဒီတိုင်းနိုင်ငံရေးပြီးမဲ့အစားကျွန်တော်တို့အားလုံးလည်းပြီးကြရဲအားလုံးလည်းအဲဒီဒီတော်လည်းမှာအဓိကမောင်းနေအားဖြစ်ပါဝင်နေတဲ့ဖွဲ့နှစ်ခွဲအနေနဲ့ကျွန်တော်အောင်စင်နှစ်ခုအနေနဲ့ကြွေးပြီးပြလာတာရှိပါတယ်အဲ့ဒါတော့ CDM နဲ့ PDF ပေါ့နော်အဲ့တော့ CDM အနေနဲ့ကကြတော့ခုလောလောဆယ်အဲဒီညနွေနဲ့ YC နေရာကို CDM PDF တွေပေါ့နော် CDM နဲ့ပြီးသားပဲဒီတော်လည်းရေးတစ်ခုလုံးမှာလည်းပထမဦးဆုံးဟိုဒီ CDM နေနဲ့စတင်ပြီးတော့လှုပ်ရှားလာတဲ့ဒီဖွဲ့စည်းဒီပြည်သူတွေကြားထဲကနေဒီမှာလုံအားတွေအများကြီးရလာပြီးတော့ဒီဒီလက်ရှိမှာတော်လည်းကာလမှာအရှင်ဟိုပြင်းပြင်းနဲ့စပီးသွားနိုင်နေတာပေါ့နော်ဆိုတော့အခုဒီ group ထဲမှာလည်း YC နဲ့မြန်လို့ရေကို CDM နေစားပြီးတော့နောက်ထပ်အရေးကြီးတောက်တိုင်းခုဖြစ်တဲ့ PDF ပေါ့နော်အဲဒီတော့ကတော့ခုနကြီးတူတူလို့ဒီဖွဲ့ PDF လုပ်ပေးရပါတယ်ဆိုတော့ CDM နဲ့ PDF နဲ့ဘာပြန်ရမလဲတော့ဒီနှစ်ဖွဲ့ရနေပြီးတော့အခုအမှတ်လေးနဲ့သွားမယ်ပေါ့နော်မေခွန်းလေးနေပြလေဟိုတိတိုင်းလာလည်းရှိတယ်တချို့မေခွန်းတွေကလွယ်တယ်လို့နဲ့အဲကိုတိတယ်လို့နဲ့လွယ်သွားနိုင်တာပြီးလည်းရှိတော့ရှိနိုင်တယ်အဲ့တော့နေရှိရတော့လောက်ပါဒီလိုလေလောပါဘူးအရင်လည်းမချက်ပါဘူးအဲ့တော့ကိုနိုင်သွားရင်ကိုကအဲကိုရှုံးသွားလို့ရှိရင်တော့ကိုဒါမှမဖြေနိုင်လိုက်တဲ့အတွက်ဒီတစ်ဖွဲ့မဖြေနိုင်နောက်တစ်ဖွဲ့ကဖြေကောင်းဖြေနိုင်ရင်နောက်တစ်ဖွဲ့ကိုရအမှတ်ကိုရအောင်နော်ဆိုလိုတာရသွားတဲ့အပေါ်မှာကိုယ့်အတွက်ပျော်စရာလေးတွေပါလာလိမ့်မယ်အဲ့ဒါဘာလဲဆိုတော့ပထမတစ်ခုစပြီးတော့မေးလို့မှန်သွားခဲ့ရင်တတိုင်းပြည်လုံးပြည်သူတန်း90တင်မဟုတ်ဘူးမြန်မာနိုင်ငံမှာရှိတဲ့မြန်မာနိုင်ငံသားတွေလည်းမဟုတ်ဘူးကမ္ဘာပေါ်မှာရှိတဲ့မြန်မာနိုင်ငံသားတွေအလုံးရောနော်ဒီမတရားမှုကိုတော်လှန်နေပြီးတဲ့ကိုရီနဲ့ပြည်သူတွေနဲ့တရားလက်ရှိနေတဲ့အခြားနိုင်ငံကသူတွေပါနော်ဝမ်းသာပီတိနော်တကယ်ကိုမစားနိုင်မတောင်းနိုင်တနေ့လုံးတညလုံးမကလာဘောင်းကခုပေါက်ရင်းနဲ့ဝဲတော်တွေပါလုတ်သွားနိုင်မဲ့အနေထားတစ်ခုကိုဂျိတ်ဒီပေါက်ကြောင်းမဲ့အစီအစဉ်လေးတစ်ခုကိုအကျိုးပေါ့နော်အစမ်းပေါ့ဒါလေ့ကျင့်တဲ့ဘောင်းနေကောဒီလူတွေလည်းအစမ်းပျော်နေလို့ရအောင်ပေါ့နော်အဲ့ဒါပါလဲဆိုတော့အားလုံးစိတ်ကူးထဲမှာမြဲတဲ့စိတ်ကူးပုံပေါ်နေတဲ့ဒီမတရားမှုတွေအားလုံးကိုလက်ရှိမြန်မာတိုင်းနိုင်ငံကြီးကိုတကယ်ကိုစွဲကြီးကိုပေါက်ဆွဲချနှံလိုက်တယ်လို့ပြောနော်အချိန်ဟုန်နဲ့တိုးတက်နေမဲ့မြန်မာနိုင်ငံကိုသူ့ရဲ့တကယ်ကိုဂျိုးစီဝါကိုကွက်လေးအတွက်เนาะဒါအရင်တိတာထင်ရှားပါเนาะသူတို့ရဲ့ဒီလက်သုပ်စာဒီအာနာဘောဒီပိုင်ဆိုင်မှုတွေအားလုံးကိုလက်လွတ်သွားမှာစိုးလို့ဒါမတရားသဖြင့်ဒီသူတို့အားလုံးရဲ့စံသားနဲ့အဲ့ဒါကိုဆန့်ကျင်ပြီးတော့ဒါဒါအတင်းအာနာလူယူလာတဲ့ဘောင်းကျင်ပေါ့เนาะကျင်စိုးလေးကျင်စိုးလေးကိုဂျိုးစင်တင်ဖို့ကျင်စိုးလေးဂျိုးစင်ပေါ်ညမှာအစစ်အစင်ကြီးချင်းသွားကြပါတယ်ပထမဆုံးအမတ်ရပါတဲ့လူကဂျိုးစင်ပေါ်လာမယ်เนาะအဲဒါတပတ်ပေါ့ပြီးရင်ဒုတိယခုဖြေနိုင်လို့ရှိရင်နောက်တဲ့တမတ်အရလို့ရှိရင်အဲကျိုးလေးပေါ်လာတယ်သူ့ကိုကျိုးပေးဖို့ပဲနော်အဲကျိုးလေးပြီးလို့ရှိရင်သူ့ရဲ့ခေါင်းပြီးသူ့ရဲ့ခန္ဓာကိုယ်ပြီးရင်လက်တစ်ဖက်ချင်းစီဘယ်ညာပြီးရင်ခြေတော်တစ်ဖက်ချင်းစီဘယ်ညာပြီးတော့မှပဲစသဖြင့်ပေါ်လာတဲ့အချိန်မှာသူ့ကိုတော့ဟိုအဝတ်စားမစင်သေးဘူးနောက်ဆုံးအဆင့်မှာတော့သူ့ကိုကျိုးစင်မောင်းဖြုတ်ခံပြီးအဝတ်စားစင်နေမယ်ပြီးရင်တော့မောင်းဆွဲချမယ်မောင်းဆွဲချပြီးရင်တော့ဒါနိုင်သွားပြီပေါ့နော်အဲတော့မောင်းချင်းကိုမောင်ချင်းကိုဘသူကစပြီးတော့ဘယ်ဖွဲ့ကမောင်းဖြုတ်တဲ့ကြီးမင်းဝင်နေမှာတစ်စင်းပြီးတစ်စင်းနိုင်သွားနိုင်မလဲဆိုတာကိုကျွန်တော်တို့တိုင်ပွဲနေနေစမ်းတော့နော်ကဲအဲ့တော့သူတို့နဲ့ဒါကြီးဟုတ်ကဲ့ PDF တွေနဲ့မောင်းဖြုတ်နိုင်မလားဒါမှမဟုတ် CDM ဘွဲ့ကဘယ်လို obvious ဘယ်လိုရှိပြီလဲကဲဘသူနဲ့နိုင်ပါအဓိကဖြစ်သွားဦးအရေးကြီးရယ်နော်အနားရှော့ပြီးကောင်းအော်ဆိုအော်ဆိုအစ်မဘယ်သူပြောပြောလားကိုကတပြည့်ပြည့်လောက်အဓိကအဓိကဖြစ်တော့ဒီအနေနဲ့ရက်မှာအဲဘယ်သူကမေးခွန်းစဖြေရမလဲဆိုတာကိုအစကတော့စဉ်းစားတာကတော့ဟိုမဲနိုင်မလားဒါမှမဟုတ်ဘယ်နဲ့စဉ်းလားဒါမှမဟုတ်အဲ့လိုမျိုးတော့လူကြမလားဆိုစဉ်းစားပြီမဲ့ဒီမှာပြကြည့်ကြည့်လိုက်တော့ဟိုနှစ်ဖွဲ့ထဲမှာတနာစရာကောင်းစွာနဲ့ FA ဖြစ်နေသေးတယ်တယောက်ရှိနေတယ်သူရှိတော့အဲ့ဒါလည်းသူ့ကိုပဲဦးစားပေးလိုက်ရင်ကောင်းမလားဆိုပြီးတော့နာသူ့ကို request ထုတ်တာပါသိပြီလို့ရှိတယ်ဘာစရတာလဲဒီတိုင်းပြောလိုက်တာလားဘာစရတာဒီကံကောင်းတဲ့အဖွဲ့ထဲမှာပါသွားတာပေါ့နော် FC ရဲ့ဘာစရလည်းပါသွားတာဆိုတော့က
ကံကိုကပ်မြောင်ပြီးတော့ရသွားတာတဲ့တော့ပထမဆုံး CDM နေနဲ့မိကုန်းစပြီးတော့ပြီးမယ်အဲ့ Team CDM Team CDM အဲလွယ်ပြီဟုတ်ကဲ Team CDM ဆိုတော့မိကုန်းနေတိုင်းကချစ်စရာကောင်းတယ်တွေ့တဲ့ပြီးသေးတိထိုက်တာလေးပါတယ်အပီတွေ့လေးလည်းတိထိုက်တာလေးပါတယ်အဲ့အဲ့တော့ဟိုကိုဖြေနိုင်လိုက်ပြန်လေဟိုအမှတ်ရအောင်မိခုနပြောတဲ့ step တွေရအောင်လေဖြေနိုင်လိုက်ရင်လေကိုတိုင်မီရင်းနဲ့ဒီမှာရှိနေတဲ့ကြည်နေတဲ့ပြည်သူတွေကလည်းဩဒါကတော့ဒါပါလားဆိုတဲ့ဟာလေးလေးဖြေနေတဲ့ဒီ live မှာလည်းအဲဝင်ဖြေလို့ရပါတယ်နော်ဆိုတော့ဒါကြည့်ပါကိုယ့်ရဲ့ဟိုဒီမှာပြည်သူတွေနဲ့တသားတည်းရှိနေတဲ့တည်တည်တိထိုက်တာလေးတွေကိုကိုတည်သွားရဲဆိုတာလည်းဒါပြောစရာကောင်းပါတယ်နော် Okay ready Okay team CDM or team Yano plus YC or team FA plus or ဟာလေโอเคแกดูยินล่ะปรมาสุเมฆอမျိုးသမီးလူငယ်နဲ့ကလေးတငယ်ရေးရဝင်ကြီးနာမည်ပြောပါအော်ဒေါ်နုစနော်ဒီဇနာလာလာဆိုအော်တဘောတော်လကားရာရီဒီလကားဖြစ်နေတယ်တော့မတင်စေတင်လာနော်မှတင်တယ်ဟိုဒါသာထောက်သွားတာဒေါ်စနာလိုက်တယ်ရန်ရီတော်လိုက်တာကဲကဲမစ္စတာနာဂျီမောင်နဲ့တို့ team cdm လာဆက်စားခြင်းတန်တန်တန်နောက်ခံတီးလို့တွေပဲပါလာသိကောင်းပါတယ်เนาะဒါတော့ယောကျိုးစီညွတ်ကြလာပြီဟာလက်သမားဒါလောကဲမာတီပေးလိုက်ပြီကဲကျိုးစီစကြလာတဲ့အချိန်မှန်နဲ့ chat box မှာကျွန်တော်တို့မမ chat box မှာလည်းတွားရောက်ပြီးတော့စားတယ်ပြီးတော့ကျွန်တော်တို့ပန်ပိုးစရာရှိတာလေးပန်ပိုးရတာ Okay ကျိုးစီကြီးနဲ့စိတ်ကူးရစရင်လေးပါပြီဒုတိယဖွဲ့ team pdf ready လား ready ပါနေတော့မယ်နော် Okay စပြီအဲအဲ့တော့သူတို့မျက်နှာလေးတွေကျွန်တော်မမြင်ရသေးဖြစ်တယ်သူတို့ရဲ့နာဂျီတူရဲ့မျက်နှာလေးတွေ ready လို့ရှိရင်စပါမယ်နော်I'm ready wow okay ကိုတီသာဆန်းတို့မန္တလေးမှာပထမဦးဆုံးစပြီးတော့စန္ဒပြတဲ့နေ့မှတ်မိပါလားစီစံနေနေတော့ညစ်တယ်လို့တော့ရှိတယ် February 6ရက်ဟမ် February 6 February 6 4ရက်မဟုတ်လားဟုတ်တယ် February 6ရက်အေးအဲ့ဒါဆိုတာမိမရတာအများကြီးရောက်ဟုတ်တယ်ပို့ပြီးတယ်Okay တူတူလေးကပို့ပြီးတော့ဒါဒါပြီးတော့တိကျတဲ့အဖြေကိုဖြေနေတာပေါ့နော်နှစ်ရက်တော့ကွာသွားတယ်ဟုတ်တော့မိမ brain တွေကသူကဟိုဟာတူလောင်အပူများတယ်မဟုတ်တဲ့ဟာရင်ပါအကုန်လဲမှတ်ထားတော့ဟုတ်တယ်အဲ့ဒါဘယ်နည်းဘယ်ရက်ကဘာလုပ်ခဲ့ရလားဆက်မလေးရစနာပြရနေရကောမမီနေမှာတော့ရှင်ပါလို့လဲဆိုတာကျွန်မမသိနေတာ I good luck ပါမင်းကတော့မရှိဘူးအဲ့တော့အသမိုင်းဝင်ပါပဲเนาะဒါမြန်မာဒီဒီတစ်ခေါက်ဒီ20ဒေါ်လာရေးမှာเนาะကိုလို့အဲဒါမဖတ်ထားတဲ့ရက်ဒီပေါ့เนาะကိုဒီစားတဲ့နန်းလေးမှာစာပြီးစနာပြရနေရ၄ရက်နေကျွန်တော်မှတ်တာမှာပါလားကျွန်တော်တို့နှစ်ယောက်ကျွန်တော်တို့နဲ့ကျွန်တော်တို့အလိုဘာလဲဒီဟိုဟာအဖွဲ့ထွက်ကြတာ February 6ရက်နေ့အဲ့ဒါသူတို့အမှတ်မှာပါ Sorry ခုနကဘာမှ anniversary ရောင်း date တောင်မှမမှတ်နိုင်ဘူးသူကတရက်တလရွေးထားတဲ့လူဆိုတော့ဘာရဲမှမမှတ်ဘူးသူက date ကဒီတော့ဘီရှင်းရအောင်မင်းတို့နော်ပြီးရင်တော့ရှင်းရအောင်တကယ်တော့အဲ့ပွဲတော့ပြီးတဲ့ ठी တော့ကစားပြီးနော်ပွဲတော့မှာရဲ့ဖြစ်ပြီးဇင်းသွားတာမျိုးတော့လေမမြင်ချင်ပါဘူးဆိုတော့ကြိုပြီးတော့ပြောချင်တာအောက်မှာအောက်မှာအောက်မှာပေါင်စိတ်လို့ရတယ်ဟုတ်တယ်ဟုတ်တယ် Okay get team PDF team PDF ကလည်းအားကြမခံစင်တစင်ပြန်ထိုးလိုက်ပါပြီ then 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 ဟာမောင်ကြီးလေးဘယ်စင်မှာများသွားပြီးတော့ဇေယျပေါ့ Okay ကျွန်တော်ပြဿနာပါလေဆိုတော့ကျွန်တော်အဲ့ဒီစင်မဲ့တွေ့နေရတယ်သူတို့ရဲ့မျက်နှာကိုပြန်ပြီးတော့ screen မှာမတွေ့လာအောင်ဖြစ်နေအဲ့ဒါလေးကျွန်တော်တစ်ချက်တော့ကူညီပေးလို့ရမလားဒါမှမဟုတ်ကျွန်တော်ပါများဒီဘက်ကျွန်တော် screen မှာမြန်လို့နဲ့ YC ready လားဟုတ် ready ပါ
ready เนาะ ready ဆိုမေးခွန်းနှစ်ပတ်နောက်တစ်ခုလာပါပြီဒါလည်းအင်မတန်မှအဲချစ်စရာလည်းကောင်းတယ်เนาะသူလည်းတကယ်ကိုရေရဲဝုန်းဝုန်းနဲ့ဒီသူတွေຢ່າໄດ້มาပဲเนาะအမျိုးသမီးလေးတူဆိုပေမဲ့တတိရှိရှိနဲ့လူငယ်တွေရဲ့အားလုံးကိုရှေးဆောင်ပြီးတော့ဗောနော်သူလည်းသူရဲ့ယုံကြည်ရာအတွက်အခုတစ်ခါဒီလွေးဥတော်လည်းအေးမှာအာသူကွန်ဆိုင်နဲ့တော့မောင်းနေရာတစ်ခုနဲ့ပါဝင်ပေးနေတဲ့ကျွန်တော်ရဲ့ဝင်ကြီးလေးလည်းဖြစ်တဲ့ဤတင်စာမောင်ရဲ့လက်မောင်းမှာတဲ့နေဦးတော်လည်းရေးဆိုတတ်သူရှိပါတယ်တဲ့ဘယ်ဘက်မှာလားညာဘက်မှာလားတဲ့ပြောရကဲညာမျိုးနဲ့ဝိုင်းဤတင်စာမောင်ရဲ့လက်ပြလက်ပြဝတ်တဲ့အချိန်မမြင်ဘူးလို့အကောင့်တစ်ချက်သွားကြည့်လို့ရလက်မောင်းမှာလားဒီမှာဟုတ်တယ်လက်မောင်းမှာညာလားဖယ်လားဆိုတာဟယ်လိုမေကွာလေးကဲပါအောင်ညီမလေးပြီဟာတော်မိကလေးချင်းချင်းဆိုတော့လောက်ပါကဲလောလောကကျွန်တော်ဒီစကလေးရှယ်ရတာလေးတစ်ချက်လောက်ကျွန်တော်မမြင်အောင်ဖြစ်လို့တို့တို့ရတော့တပုံကျွန်တော်ပေါ်တယ်ကျွန်တော်ဒီပါကျွန်တော်တို့ညနာလေးကျွန်တော်ရရင်ရှယ်ပေးပါအောင်ကဲလို့လဲဒါပဲမသေးချဘူးဘယ်လာညာလားဘယ်လာညာလားချိန်ပြရမယ်နော်ညာဖြစ်သွားမှာပေါ့နော်ကြည့်ရမယ်နော်အချိန်ကြည့်ရမယ်နော်ဘယ်ကွာဘာဖြစ်လို့ဆိုတော့တတူးကများသောအားဖြင့်ဘယ်မှာတင်ညများလဲဘယ်ဟုတ်ဝိုင်စီယာကမာလိုက်တယ်အတော့ကြည့်လို့ရလားအကုန်လာဒမဝါသူညာနော်ကိုဝိုင်စီယာဝိုင်စီယာဘူဒါဝိုင်စီယာလော့ဂျစ်နဲ့စဉ်းစားလိုက်တကယ်လေဟုတ်လားမှန်ပါလေဘယ်ဘယ်လာမโอเคဝိုင်စီယာနမတီတီအရေးဆုံးစကူရရှိသွားတဲ့အတွက်နောက်ထပ်အကြီးကြီးဂုဏ်ပြုချင်တာကတော့1 2 3တန်တန်ဘာကြီးပေါ်လာဟောကျိုးရောသိနေညလားသိနေညလားကဲကျိုးကိုယ်တကွင်းတော့စကြလာပါပြီအဲ့တော့ဘိုင်စီလိုနမတ်နောက်ထပ်မိကောတူတူလို့ ready ဆိုရင်စပါမယ်ဟုတ် ready ပါဗော ready နော်လက်ရှိအမျိုးသားညီညွတ်ရေးအစိုးရစီးပွားကူသန်းဝင်ကြီးနာမည်သိကြပါလား။ဒါကရောဘယ်သူဖြစ်မလဲ။ဒါကရောဘယ်သူဖြစ်မလဲ။အဲ chain လေး chain ပြတော့မယ်နော်။No. ဟုတ်တယ်။မသိတော့။ဒီမှာကူတန်းညာတော့အဲ့ဝင်ကြီးဌာနကကိုရီနဲ့ပွဲတွေပါမဆုံးဘူးတော့မသိတော့။ Okay. သူတင်ထုံးအောင်လားကို။အဆက်ကတင်ထုံးနိုင်လား။သူတင်ထုံးနိုင်လား။ဘန်နာကြီး။ဘန်နာကြီးတင်ထားလိမ့်မယ်တဲ့။ဘန်နာကြီးနဲ့စီးပွားရေးနဲ့တူတူတင်။ဟုတ်တယ်။ Okay, 3. မသိ2. မသိတော့မသိတော့ဒေတာအမျိုးသမီးကဲကိစ္စပေးမယ်နာမည်မှာအပူတစ်ခုပါတယ်ဟမ်နာမည်မှာအပူတစ်ခုပါတယ်ဒေါခင်မမမျိုးဟာအော်အဲ့ဒီရောပြောင်းသွားတယ်ပြောင်းသွားအော်ဟုတ်တယ်ပြောင်းသွားလို့ပြောင်းသွားတယ်ဒါကတမတ်ပူရပါလားအဲ့ဒီတော့မတိုက်တိုက်ဖြစ်နေတယ်တိုက်ဖြစ်နေတော့ဝိုင်စီတို့ကခေပြီများသူတို့မဖြေနိုင်လိုက်ရောအဲ့ဒီဖြေကိုတည်လားအတမီဖြေတာလားဖြေလိုက်တယ်လေဖြေလိုက်တာဟမ်ဖြေလိုက်တာနိုးဖြေလိုက်တာစီဒီယံဘက်ကဖြေလိုက်တာဟုတ်တယ်အော်မြန်နိုးအတန်ကခုနကတူတူဖြေလိုက်တယ်လို့ဒီစားထဲမှာတူတူရွတ်လိုက်တာမဟုတ်ဘူးဒီလောက်ကျေတာကိုပဲတမီသက်ကိုမှကိုရဲ့ပုံနေမမြင်ရလို့နဲ့တူရဲ့အဲ့လိုဟိုတမကြည့်နေတာမဟုတ်ဘူးနော်တမီဖြေလိုက်တာတမီအော်ဟုတ်လားဟုတ်တယ်အဲ့ဒါလူဖြည့်လို့မရအောင်နော်ကိုကိုအေးရဟင်းစ်ပြီးတဲ့ချိန်မှာမသိဘူးမသိတော့ဘူးလို့အရှုံးပေးလိုက်ပြီလေခုနကြီးအဲ့ကြောင့်တမီးလိုက်တယ်မရအောင်မရအောင်ခလေးနဲ့လည်းစင်းရံဖြစ်တယ်ဟုတ်ကွာကွာ sorry ကွာ screen မှာမတွေ့လိုက်ဘူးအတန်မှရုပ်ရည်ကြလိုက်ခုမှပဲ screen ပြန်ပြီးတော့မြင်ရတော့လေခုနကသူတယ်လို့ထင်လိုက်တာဆိုတော့ sorry ပါပြန်လို့ရဒီမြန်တော့ FA လည်းဖြစ်နေတော့ဒါလေး short ပဲဟုတ်ပါမလားမဆိုင်အကိုမလေးဘေးကိုတရားရောက်တော့ခေါ်ပြီးတော့ထိုင်လိုက်ပါလား
မရှိနေဘူးလေကောကဲဖတ်နိုင်လို့ပါတော့ဘရိုခင်နိုင်လားလို့မေးလိုက်လို့ခင်နိုင်တယ်ဆိုတော့မှပဲဟိုဖြည့်ဖြည့်ပေးပါเนาะဒါတော့အဲ့ဒါစီကန်းထဲမှာခုနကပြောထားတဲ့အတိုင်းပဲလေမသိတော့ဘူးပြောလိုက်လို့တမင်ဖြည့်ရန်ဖြစ်တော့ဒါတော့စိတ်မကောင်းပါဘူးဒီမှာလေးအတော့အမှတ်မရပါဘူးကဲကိုနာကြီးတို့ပဲဒါခုနအမှတ်ပဲပေါ့နော်ဟုတ်ဆိုတော့ကဲဒီဘက် team PDF ကအခုနောက်ထပ်တမတ်ပေါ့နော်ဟုတ်လေသူတို့မဖြစ်မဖြစ်နိုင်ဘူးဘာလို့ပေးရခေါ်လဲပေးတာတော့မဘာလို့ပေးတာလဲဟုတ်ဟုတ်ကဲအဲသူတို့ကအခုကအဲ့ဒါပေးချင်လို့ပေးတာလေ။ဟော။နိုင်တော့ကိုအဲ့ဒါ။ကိုကအဓိကဖြစ်ဖို့ရေးကြီးတယ်ဟုတ်တယ်မလား။ဟိုဘက်ကိုအရင်မပေး။နှစ်စင်းဆိုတော့ပိုကောင်းတာပေါ့။နှစ်စင်းလည်းပြန်။ဒါပြန်တော့လော်ဘီဖြေလိုက်လို့အဲ့ဒါအမှန်ဆုံးမြန်တော့ရမှာ။ဟိုကမညစ်ပါဘူး။ညစ်ချင်စိတ်မရှိပါဘူး။ဟုတ်တာအခုအမှတ်လည်းပေးလိုက်တယ်ကိုညစ်တာ။ဒါပေမဲ့ညီမလေးကစီကမလိုက်တာလည်းလော်ဘီဖြေလိုက်တယ်။အော်အဲ့တော့ဒီမှာလေကျိုးလေးတွေတလားကိုကြီးကျိုးလေးတွေပေါ်လာလို့မဟုတ်ရင်ကျင်စုပျော်နေမယ်မင်္ဂလာဥက္ကဋ္ဌဆိုပြီးတော့ကျင်စုအလားဒီမှာပြေးပြော်ပါကျင်စုကိုဒါပြည်သူရဲ့စံတာအတိုင်းဒါ rehearsal လုပ်နေတာဖြစ်တဲ့အတွက်ပြည်သူရအောင်လည်းအကြည့်ပေးပါပြီးတော့ okay ကျင်စုပေါ်လာသေးဘူးကျင်စုစပေါ်လာဖို့အတွက်ကို YC တို့ပဲဆွမ်းဆောင်ပါတော့နော်ဒီတော့နည်းနည်းခက်တယ်ဒီလားအဲ့တော့ဟုတ် voice ကျွန်တော်ကတော့ FA ဖြစ်တဲ့ပဲဖြေနိုင်မလို့ထင်ပါတယ်တတ် Okay ready MOCIT ရဲ့အရှိကောနော်မြန်မာလိုဖြစ်ဖြစ်အင်္ဂလိပ်လိုဖြစ်ဖြစ်အနှစ်ခုလုံးပေါ့ MOCIT အဲ့ဒါသူတော့မလုပ်ရတာတမိုင်းမကောင်းတော့ History of CID ရပါတယ် History of Karate ချာYeah. CIT. C ya တလုံးကိုစားပြုမယ်။ I ya တလုံးကိုစားပြုမယ်။ T ya တလုံးကိုစားပြုမယ်။ဟာ။ဟာ။ကဲအဲ့ဒါလည်းကိုကမညစ်ဘူး။ညီတို့အားလုံးကိုပေးဖို့ဟင်းစရီပေးမယ်။မဖြေနိုင်တော့ဘူးဆိုတော့မှပဲသူတို့လည်းရအောင်။အဲ့တော့သူတို့ကခုနေကြားပြပြောလိုက်လို့ရှိရင်လည်းသုံးဆန်တိုင်းညီတို့မရအောင်။ MIT ya တော့information technology ရတဲ့အချက်အလက်ရှိနေတယ်။ Maybe you'll see something information technology အဲ့ဒါနဲ့ဆက်ဆက်လိုက် C ရလေအဲ့ဒါနဲ့ဆက်ဆက်လို့ရပါတယ်။ရှာလို့ရလား။ရှာပေးပါလားသူတမင်းကအချိန်ဆက်ပေးလား။ရှာပေးတာလို့ရွက်ပေးတာလို့ဆိုတာဒုရုဆိုင်မှာပဲရှိတာ။ဟုတ်ကဲ့။ information technology နားလာကြဟုတ်လား။အဲ့အဲ့ဒါစဉ်းစားကြည့်လိုက်။အများကြီးမှန်နေပြီဆိုတော့C ပဲကျ C ပဲကျ quality ကြသင်တာပါ main key တွေအုံတော့ပူကောင်းတယ်နာနော် C C ကဲ CDM တင်းကဒီ C ကို communication လာ story လို့ရအလကား FA ဖြစ်တာမဟုတ်စတော့ Okay ကဲ YC YC လက်ခုတော့ဒီပေးလိုက်ပါကိုတင်းပေါ့ပြရအောင် IT နဲ့တင်းရCommunication and information communication information and technology so ministry of communication information and technology ကိုမြန်မာလိုဆက်သွယ်ရေးအရေးချက်လက်နဲ့ဤပညာဝင်ကြီးဌာန okay okay CDM team CDM ကစပြီးတော့မောင်ကျင်လေးရဲ့ပိတာထင်ရှားတဲ့အောင်းလေးစပြီးတော့ပေါ်လာပါတော့ဒွန်ဟောပြစ်တင်လိုက်ကြည်ဟောရပါ okay အဲ့တော့ပေါ်လာပြီ team PDF အားကြမခံတင်း PDF ကတော့အဖြေက range ကျဲဆိုတော့တင်း PDF ကို A စစ်လေးပြဖြေမယ်အခုပြရတဲ့အဖြေထဲမှာဟုတ်တော့ဝင်ဖြေမလို့တော့ဒီတစ်ခါလူးနေမှတ်သွားတင်း PDF ready လား ready ပါအကုန် okay လူတွေပြည်သူတွေပေါ့နော်ပြည်သူတွေကိုပြန်ပြီးတော့ဒုက္ခပေးနေတဲ့ဒီစစ်တပ်ရဲ့လုပ်ငန်းတွေရှိတယ်သူတို့ကနေပြီးတော့ရတဲ့အကျိုးမြတ်တွေနဲ့ဒီလိုပဲပြန်ပြီးဒုက္ခရနေတာဆိုတော့သူတို့ဘိုက်ကောက်လို့ခဏခဏလည်းတည်တည်တိုက်တွန်းပြီးဒီဆိုမဲ့ခါလေးတတိလို့ဖြစ်မှာဆိုလို့ဒီစစ်တပ်လုပ်ငန်းတွေတွေကဘိုက်ကောက်လို့ရမယ်လုပ်ငန်းများစွာနေရပါဘောနော်ငါ့ဟုပြောပြပါတဲ့ဟုတ် Mytel မြန်မာပြည်ဟာ
Ruby Secret. Ruby Secret. Your PTT 73 lubricants and oil. Oil. Your. Oh, she a canali. She a canali. Hello. Emoji. Wally, oil in a bit of that. I don't need PTT. Okay. We are panning out. Oh, come on up. AGD Bank. Oh, my God. Oh, Penny, very much. Yeah. Okay. Now, I'll be. The color of your mummy of your you Your mind Dell, your mom, BR, Ruby Secret, yeah. BB, BDD, BDD. You want to know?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  Okay. So, hey, get your body, you know, that why she's a good deal. PDF, I'll be out. Oh, yeah. ကျွန်တော်လည်းရပြီသူရန်လို့ချာတမကသမီးဟောက်ဟုတ်ပါတော့သုံးမှတ်ချင်တော့တူနေပြီသုံးမှတ်ချင်ရတန်တန်ဒါပြီနောက်ထပ်အဲ့ဒါမျိုးကိုအဲ့ဒါမျိုးကို ချက်ပေါ့။အောင်ရတယ်ဝဲကမချက်ပေါ့မသွားဘူး။ကုညီပေးနိုင်တာလေအားလုံးသွားရောက်ပြီးတော့ကုညီပေးဖို့အတွက်ကျွန်တော်ဒီနေရာနေပြောတယ်ကြွချင်ပါလေ။ဘိုက်စီညနှိုးရယ်ဒီလား။ဟုတ်ရယ်ဒီပါ။အေးဒါတော့ရမ်းလေ။ရမ်းလေ။ရမ်းလေတော့ပြည့်စုံချင်းကိုတစ်စက္ကန့်နဲ့ပေးမယ်။တစ်စက္ကန့်မှမဖြစ်နိုင်ဘူး။အခုတမင်းလုံးလို့ညစ်ကိုညစ်တာနော်။ဆက်စစ်တစ္စက္ကန့်။လောက်ပါနဲ့။ဒါ ဗျ။ And you did pay account with a lot of money. Why sing it now? Clean jump or my big man here, more of you. So we talk. Get up, and you be a company, the down gen, she had. Hold on, huh? Why see them, Jarro? Jarla. Oh, yeah, yeah. Ah, team CD, may a load head to the တကယ်ဆိုပြောင်းတဲ့လုပ်တဲ့အဝတ်တွေအရင်ပေးဝတ်ထားမိတာဖူးစီချွတ်ပြီးနောက်ဆိုကောင်းတလုံးနဲ့ကျန်ပြီးအဲ့လိုဟုတ်တယ်ဖူးစီကိုလည်းဟုတ်ပြီလေဟုတ်တယ်ဖူးစီကိုလည်းဟုတ်ပြီလေဟုတ်တယ်ဟုတ်တယ်ကိုလည်းအင်္ဂါတော့ပြီးတော့တော့ဆုံးမှာတော့သူ့ကိုတကယ်ကိုပြည့်စုံနေတဲ့သူဒီသူ့ရဲ့လုပ်ရည်တွေကိုနောင်လာရပါပြီးတော့မှာပဲနော်အခုတော့အမောင်းအမောင်းအမောင်းနေဖုန်းနေတော့နော
လောစေကျောင်းစီရယ်လောစေကျွန်တော်တို့ကတော့တလုံးနဲ့တကူတလုံးနဲ့တစ်ပိုက်ကဲကိုနာကြီးတူတူဟောက်ဟုတ်လဲလေတူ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 အရင်ပြောနိုင်မလားကိုနာကြီးပဲပြောနိုင်မလားလောလောစေမိခွန်းကတော့အန်ယူဂျီအစိုးရကိုယ်တိုင်ဦးဆောင်ပြုလုပ်တဲ့ပထမဆုံး fundraising project ဘာ project လဲသမီးဖြည့်မယ်ဘရရသမီးဖြည့်မယ်ကျွန်တော်ဒီ dragonfly ဟုတ်ရအောင်ကြာအပထမဆုံးဖြည့်ကမှာ sorry ပထမဆုံး born ညောင်းတာဖြစ်တယ်သူတို့အပြည့်စောင်းနေထိုးတယ်ဒီသူတို့ပြည့်စောင်းချောင်းနော်အခုပါချင်တယ်ခဏအဲ့လိုဘိုင်းနန်းနေစနေစနန်းတူတူအပြင်းမရှိလားအေးဘွန်ရှိရောမိအောက်ကတည်းက MC လောက်တာ MC လောက်တာ
ဟုတ်တယ်ဟုတ်တယ်မပြောနဲ့တကူဆိုတိကူပါဘောမင်းနေတာမြန်လို့ NG လောက်တာမှတ်မိရပထမဘောမပြောနဲ့ sorry sorry ရေရောက်တီလို့လက်ထောင်နေတာဟိုလန်မွာလေးထားရောက်တော့မြန်မာအရှိရတကူအချိန်မပြည့်သေးဘူးလားဖြည့်ဆီအဲဟာကိုညာ give up give up လုပ်တယ်တော်လုံးတွေလေးတော်လုံးတွေလေးဟောတော်လုံးသုံးလုံးတွေလေးနမဲနမဲသုံးလုံးတွေလာကွာနမဲဟုတ်နမဲသုံးလုံးတွေလေးပေါင်းတာ Here's the low be like then la you know the me ready ဖြစ်နေဟောတော့ဒီလောက်ခါဆိုသူတိနေအဲ့လိုဖြစ်နေတာသူအရေးကြီးစီရပါရပါရပါ Here's the low ရတယ်တော်ပြီမြန်မြန်လို့ဖြစ်ပါစေဘယ်ရတော့ဆိုရော his လေးတလုံးပေးပြီးတော့တစ်စက္ကန့်ပေးမှမဖြစ်နိုင်မြေလို့ဖြစ်ရနော် his ပေးမယ် his ပေးပြီးတော့တစ်စက္ကန့်အတွင်းဖြစ်ရမယ်နော်နောက်ဆုံးစလုံးကတလုံးအလဲမှာတလုံးရှိတယ်အရှိဆုံးကတလုံးရှိတယ်နော်အရှိဆုံးက G နဲ့စတယ်ဟမ်မဟုတ်ဘူးလားအဲ့ဒါကနားခြေသာကြီးနေစာအလေရပါအဲ့တော့မင်းတို့တဲ့ပွဲမဟုတ်လားကြီးနေစာကြီးကြီးနေစာလေစလုံးအပြည့်စုံက GO go တင်ပြောလို့ရပြီလားကျွန်မတို့ပြောလိုက်တော့ဟုတ်တယ်မသူဘလို့မှစဉ်းစားလို့မရဘူးအေးပြောတော့ညနေဖန်မီလား go fan me oh go fan me အတမီတို့ရဲ့ 5 million challenge တမီအဲ့ဒါထင်နေအခုကြီးစားလိုက်လို့တမီတော်တော်ပြန်စမ်းစားလိုက်ရဟုတ်တယ်ဟုတ်တယ် 5 million ပဲမဟုတ်အဲ့တော့ဒါကတော့လေးလေးကျွတ်ကျွတ်ပါ FA ဆိုပေမဲ့လည်းတကယ်တော်ကြောင်းကိုသူကခုခုတက်နေပြန်တယ်ကဲဇန်နိုဇန်နိုရဲ့ talent တွေထဲမှာပကြီးရောတရုပ်ဆောင်ရောအခုလိုမျိုးမိကုန်းတွေကိုလည်းနော်အင်မတန်မှဆိုပါနိုင်တာဆိုတော့ပြောနေအလုံးနဲ့မညီဘူးများဖြစ်သွားတာเนาะဘသူနိုင်နိုင်အတ္တိကအတ္တိကပြုဖို့ဆိုပြီးတော့သူရဲ့လူပြေးပြီးတော့ကဲရိုင်းချင်းစိတ်ရပေါ်လာဂျင်းစီတဲ့တော့တမတ်ရတဲ့အနေနဲ့ဂျင်းဂျင်းလေးကိုကွန်ပျူပေးလိုက်ပါအောင်ဂျင်းဂျင်းလေးခင်ဗျာတစ်လုံးနဲ့တစ်ပိုက်နဲ့သူ့မှာတန်းလိုင်းချင်းတယ်ဟုတ်ရယ်ဟုတ်လားတချောင်းတော့ထွက်လာသူ့မှာရှေ့ကြတော့ဒီတချောင်းမရှိဘူးโอเคကဲအဲ့တော့လောလောဆယ်ဟိုဘက်ကမရတော့ဆိုတော့မြန်နိုးတို့ပြန်ဖြေရမယ်လေဖြစ်သွားပြီနော်ဟောဂျီယိုမြန်နိုးတို့ပြန်ရောက်လာပြန်လိုက်တာဒီပြန်ရောက်ပြန်ရောက်လာတာမြန်လိုက်တာမြန်နိုးတို့ဖြေတဲ့အလဲမှာတို့မရခဲ့ရင်တော့ဟိုဘက်ကပြန်ဖြေခွင့်ရှိရနော်ဟုတ်မင်းဝင်လေလို့လေလောကြီးနေအဲ့တော့ဖြေဆိုချိန်3စက္ကန့်ပဲပြီးမယ်နော်ဟုတ်ပြန်မျိုးကိုကခဏမတူလို့ရောအကြိုက်ပြီးတမျိုးကြတစ်စက္ကန့်လို့3စက္ကန့်လို့လောက်တာကဲတစ်ခုလုံးမြန်မာလိုရောအင်္ဂလိပ်လိုရောသိချင်ပါတယ် NUCC ရဲ့အရှိ NUCC ဘာစီညာကဲပါဘာစီရနုညာ NUCCThe National Union. ချစ်တယ်ပါလေ။သိနေအောင်ပါတစ်ခါပြည့်ဆိုရယ်။ဟုတ်ပါဘူး။ဒီတည်းဆိုသူပဲပြောပြောနေအရှိုံပြွားတာမျိုး။အဲဒါကြောင့်မလို့ဒီမေခွန်းတွေရတယ်ဒါဆရာကြီးတော်ဆရာကြီးတော်ကောင်းခါနေတယ်ဆိုတော့စဉ်းစားကြည့်လိုက်တော့မဟုတ်ဘာလို့အတူပြောပြောနေအရှိုံလို့မရတော့မရရင်ကြည့်ရပေးရပေးရတူတူကဲကိုနိုင်တူတူ National Unity Consultant Council အမျိုးသားညီညွတ်ရေးအတိုင်းပင်ခံ Council ကဲကိုလုံးလေးပြန်ပေါ်ပေးလိုက်ပါဦး Team PDF အတွက်ကဲဒါတော့ပညာရှိတော့ FA ဖြစ်သတိကြီးခဲ့ဩပညာရှိ Okay ဆိုတော့ဒါလည်းအားလုံးအတူပဲဒီနေ့အရှိကပြန်ပြီးမိသားမှာဆိုလို့ကျွန်တော်ပြန်ပြီးတော့ပြောပြရတဲ့ပုံပါနော်
ကဲကုနာကြီး congratulations အဲ့တော့တော်တော်လေးသူတို့အလေးဖြစ်သွားပြီနော်ဒီအားလည်းနည်းနည်းလေးတော့တည်တယ်လို့လေးနဲ့ဟိုဟိုကြံခဲ့တာမျိုးလည်းဖြစ်သွားနိုင်တာရှိတယ်အားလုံးလည်းတည်ပြီးသားလည်းဖြစ်ပါတယ်ဒါပေမဲ့ဒီတယောက်ဒီလိုလားဆိုတာဒီစုလားဆိုတာလေးမေးဟောပါတော့တတိလက်လို့ဖြစ်သွားမှာဆိုတော့နေဦးတော်လိုင်းကြီးမှာစုရထားတာရှိပါတယ်ဘသူ့ကိုဘယ်နိုင်ငံကပေးအပ်ထားခဲ့တာလဲဆိုတာကိုသိချင်ပါတယ်။၃ယောက်ရှိပါတယ်။နေဦးတော်လိုင်းမှာတော့လည်းဆွေးရတာ။ဆိုတော့ဘသူလဲဘယ်နိုင်ငံကပေးတာလဲ။ဒီမဟုတ်ဘူးအဲ့ဒါကို times မှာပြောနေပါ။အေးဟုတ်တယ်။မှန်တယ်မှန်တယ်မှန်တယ်။အဲ့ဒါလည်းမှန်တယ်။ဟုတ်ပါဟုတ်ပါလေ။ဟုတ်မှန်တယ်လေ။ဟုတ်မှန်လားအဲ့ဒါသူကဟောပါလေမိုက်သူဝင်ကြီးမိုက်ဤတန်စာမောင်ရယ်ပြီးတော့နောက်ဟိုဟာလေနော်အက်စတာဘယ်လိုတော့နာမည်ပြောရမလဲဆိုမသိဘူးပြီးတော့အက်စတာဇင်မတ်အက်စတာဇင်နော်အရှင်ဘာလဲပြီးတော့အရှင်သာဝရလည်းရအရှင်သာဝရလည်းရတယ်အရှင်သာဝရကလည်းအဲ့လို peace ပဲအဲ့လိုဆိုရတယ်ဘယ်နိုင်ငံကလဲဆိုလေဦးတော်လည်းဟုတ်ဒီမြို့တော်လိုင်းရေးအတွင်းမှာရတာပြီးတော့နောက်ဆုံးရတာအဲ့ဒါကမော်လီကျွန်တော်ဆိုလိုတာလေနွေဦးတော်လိုင်းရေးအတွက်ကိုပေးတာလားအဲဟိုကျွန်တော်ဆိုကျွန်တော်တို့ဖြည့်နေတဲ့ category ကမှန်လားမှန်ပါတယ်မှန်ပါတယ်ဟုတ်မှန်တယ်နွေဦးတော်လိုင်းရေးမှာဆူရတာဆူရဟုတ်ပထမအဲ့ဒီဟိုခုနမိုက်တန်သမောင်းမိုက်တန်သမောင်းမှာ SSN on နဲ့အဲ့ဒါမှန်လားဦးတော်လိုင်းရေးအတွက်ဆူဟုတ်လားမမှန်ဘူးလားအမိုက်တင်သမောင်းမိုက်မန်မနေပြန်တော့ဆုံးရတာမပန်မပန်ဆယ်လိုကဟိုဆောက်ကိုရီးယားဆောက်ကိုရီးယားနေရတာတယ်ပြီးတော့နောက်ဟိုကိုတေဇာဆန်ရကိုတေဇာဆန်ကြာပြီမှန်သွားပြီမှန်သွားပြီโอเคမှန်သွားပြီโอเคဆိုတော့ဒါနေဦးတော်လိုင်းမှာကိုတေဇာဆန်ဟာမိုက်ဤ the times ပြီးတော့ပန်ပန်ကိုရီးယားဆိုတော့ပြန်မှန်သွားတဲ့အတွက်သူတို့လည်းအဲ team စီရယ်နဲ့အတူပြန်လိုက်လာပါပြန်လိုက်လာပါခင်ခုနကတော့နှစ်မှတ်ရောက်တယ်လို့ရှိတယ်ပြန်တူသွားပြီအဲပုံစံတူလေးဆက်သွားပြီဘသူကစပြီးတော့ပုံတစ်ခုလုံးပြည့်မလဲဆိုတာစောင့်ကြည့်ကြရအောင် Y0 ready လား ready ပါ ready ဆိုရင်စမယ်နော် Y0 ready ဆိုစမယ် Federal Wings ရဲ့ drone ဤပညာgeneration တော့ခုရှိတယ် first generation second generation နဲ့ third generation ဘယ် generation လဲတဲ့ federal wing က mine federal wings မှာ drone ဤပညာဘယ်နဝေးဝိုင်းမသိတော့ third generation ဟမ် third generation ကဲလား why see third generation ဒီကြလားတကြိမ်ကြရတယ်ကြရလား you know the word လာဟော generation ဘလောက်ဆိုတာဟိုအတိကြတယ်ဒါပေမဲ့အဲ့သူတို့ရဲ့ဓာလေးတွေကိုမြင်ရတဲ့အချိန်မှာအရင်ပြင်ဘက်ကိုအရင်ရိုက်တယ်ဟင်ကဲအဲ့တော့ဖက်ဂျန်ပြေးကြပြီနော်ဟုတ်ကဲ့ပါကျွန်တော်နော်တီဘူးတည်းမြ။ဘာစီမပြင်းတော့နော်။ပြင်းတော့။အိုးဒီတစ်ခါကတော့ PDF အလဲဖြစ်သွားတယ်။ဩ PDF ။ PDF အမှားသားပြီဆိုတော့ PDF second generation ကောက်စားပါပါဘီ။အာဘယ်လိုဖတ်တော့ကြည်လာမှာဆက်မှလည်း second လို့ပဲပြောတယ်။အာမီဒီယာကမီဒီယာကကောက်စားတာပါဘူးဝိုင်စီအဂျန်ဒရစ်တကယ်တော့ဝိုင်စီအကိုလည်းမသိပါဘူးဒီမေးကမေးတာပဲအဖြေကိုသူဖြေတာဟာဒီလိုပေါ့ CDN တွေကနေပြီးတော့ PDF ကိုထောက်ပံ့လိုက်တာပါအဲအဲ့လိုမျိုး PDF ကဘီ CDN ကို support ပြန်ပေးလေနော်ပြန်ပြန်ပေးမအောင်ပြန်ပြီးတော့မေးကိုကြည့်ပြီးတော့အဖြေကိုခုမှသိတယ်ဆိုတော့ဒါလည်းမသိတာလေဒါအပြစ်တော့မရှိပါဘူးเนาะအဲတော့အားလုံးလည်းပြီးသွားအောင်ပါ Federal Wings မှာဘူးသုံးတဲ့ drone ပညာ second generation မှာ Okay အဲတော့ D PDF ကတမတ် PDF CDM အမှတ်ကိုရပါဘူး
哦，记吧，记哦，在，奇怪哦，应该是，你这里可能下一个王下一。你这个呢，去保护了，留了一个，喏，两个拍卡的 ready 的，是了，给，第一条没管理，第二条了，第二条了，你如果七千幺八嘛，不如往来 CDM，故意留的是叫我的，你那位人家哪么搞的？你呢？怎么有眉毛哦？你过你哎呦，顶比的美国啥玩意？哎呀，不，吃这个便宜就便宜些嘛嘞，便宜呢？第二面哪里叫进？One two three 转来了，One two three 转，不要 camera 嘞。哎，拍照片比你们强嘞。如开印度呀，喏，FA 嘛，那对呢。FA 有楼啊，几块多？你要啊？你要？第二面哪里叫几米多嘛嘞？One two three 转来了。Okay, Pindu, now you ready now? How? Dineti, new go lay ma. Silent strike, look here. Dineti, but not JC wide. Nothing. Nothing. Don't need. Nothing. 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 Silent strike. Don't mind me, don't let the idea is mind me. Mom, Hello. Ready 啦？去家里啦？在哪里了？那今天那我熬夜了，几熬夜？都那东宁，正啊，你东宁，那回家啦？好，冬天。东宁好，那回家你哪不叫呢好，我不要了吧。？OK，妈呀！那个 TV 来办的都也都你嘛，那他们都认不见，你认不好嘞。那就拿OK。东西拿最下面的，都要东西的，那光你妈去了的钱都得，比如或者考了的钱，比如家里嘛，都考起来的嘞。OK，来，好。他们呀。OK，阿龙。OK，哎呦，那这 PDF 嘞，怎么参加多少吧？哦，不我了，更就是，高了，哦，给 CDA，太古了，太古你了，对不对？太古你了，CDA 就到了吧下吧，这个皮包吧，不是永远在变穿了。？OK，Ready？OK，国内主要的亚洲的危机产啊，阿米。这个就把它有点迷惑了。年头一，阿拉妈妈第一步都先了，PDF 干了，懂吗？帮然后助才，张亚龙。嘿，阿拉第二枚，看，不是这样。丢了，高曼你打牌，啊，高曼你打牌，高曼你马屁，啊，高曼你马，机会就库回来没呢？F 一葫芦在哪个屁？阿米亚打牌，高曼你马咪，哪是哦，黑？那跟他牛不如一点嘛嘞？因为。哎，跟他 PDF 多了，搞过一下，然后提起来不呢？还怎么了？对呢？我你在哪都蛮高的，我你在哪买完？哪在那干嘛了？哪多啊？没电了嘛？哎，那没你不能的。妈呀，这我没意料。给 YC 面多比较皮别问我买，了，别问我了，问题这个问题的，没有，面多紧，这个问皮题的。的，别问了，我肯定哎，没，那手表娃娃一个，这个问题的，别问了，那不要来的，not cool，哎，别问了，那这个姑娘 not cool 嘛，not cool 蛮娃娃的别问。，yes，对，大家有便宜的，好了。哈哈，这有便宜哦，姑娘别喏，那刚才别哈哈哈，到，再挂了。那时候买多少没？二十没呀，没拿走。Good night to all ye ya lu ne win cha na mi ya ka go yi a twin win ma na a le ti ya pyan mi lo remind ni ne pyan mi lo twa yi tu le ti ya me ka la ba na so lo team CDN ga le ba phi a paw ban ni lo song twa sha ba มาส่งจริงๆ อ่า
PDF အလဲလာပြီ PDF အလဲလာပြီဟုတ် PDF လဲကကိုနိုင်ချက်ချင်းပြောနိုင်မှာသိလားအဲ့တော့ကိုနိုင်မဖြေရဘူးတူတူဖြေဒီဒါတလဲစီကိုညစ်ပေးတပတ်စီကိုနိုင်ဖြေလို့မရတူတူကမဖြေနိုင်ရင် YC ကိုကောက်စားမယ်အဲ့လိုတော့ fan ဖြေလို့ဘာလို့တော့မလုပ်တဲ့အဲ့တော့ကျွန်တော်တူတူတို့မျက်နှာလေးမြင်ရအောင်ပြတာပါကိုနိုင်ရတော့じゃလက်ဟန်ချင်းနဲ့ပြမှာဆိုအာအဲဒီမှာဟောပဲမြင်နေရတယ်ကိုကြီးတယောက်လေမန်ရှိုးပေါ့ဒါကြီးနော်တပိတ်တွေဂျန်စီတွေရန်ကုန်လို့ဒီမြို့ပြတွေမှာနော်ဒီမန္တလေးတို့တကယ်မြို့ကြီးတွေမှာအင်မတန်မှဒီလောက်ကိုဖိနှိပ်နေကြားထဲမှာနော်ကလေးတွေကသူတို့ရဲ့ယုံကြည်ချက်ကိုရေရဝုန်းနဲ့နော်ပြနားပြတယ်တပိတ်လုပ်တယ်တပိတ်မျိုးစုံလို့လေလုတ်တဲ့အချိန်မှာသူတို့ရဲ့ဝတ်ထားတဲ့ပစိုးကိုဖြန့်ပြီးတော့ငါတို့နိုင်မှာဆိုပြီးတော့တပိတ်လုတ်သွားတာမျိုးလည်းရှိခဲ့တယ်။နော်အဲ့ပုံလေးကိုကြည့်ပြီးတော့အားလုံးအရင်ကိုလေးစားကြတယ်။ဆိုတော့အဲ့မှာတပိတ်ဖြန့်ပြီးတပိတ်မှာပစိုးဖြန့်ပြီးတော့ငါတို့နိုင်မှာရေးသွားတဲ့အချိန်မှာလူငယ်တယောက်ဝတ်ထားအဲ့လူငယ်ဝတ်ထားတဲ့အားလုံးအသေးအာတူတူပါတင်းလဲ။ဘောလုံးဆိုရင်တော့ဝဲမှာသုံးမှမကြည့်ဘူးလေ။ကဲကဲကိုနိုင်ကိုနိုင်ကျွန်တော်ဖြီးလို့ရလားရပြီရပြီအော်ကဲအဲ့တော့ဒီမှာပစိုးတွေဖြောက်ပြန်မှာဘောလုံးကြော်စီဘူးတာတယောက်ပါတယ်လေအမင်းကြီးကျမဖြစ်လိုက်တယ်အတင်းခမမဖြစ်ကဲကိုနိုင်ဖြီးလို့ရအောင်နော်ဘောလုံးတွေဘောလုံးတွေနေမသိတော့လောက်ကြအောင်ပြရရင်တော့ဒါမဲ့မင်းကြီးထွက်တယ်ဆိုလို့ရှိရင်တော့ဟိုပဲပေါ့မန်ယူပဲပေါ့ဘယ်ဘာမှပြောနေမန်ယူပဲပဲလို့မျိုးဟုတ်တယ်လို့မဟုတ်တယ်လားပြောနေအဖြေကိုပြရမယ်ကဲအဖြေကိုပြောဒီလိုတော့ပါလူတော်မပေါ်တော့ဘူးဒီလိုကြီးမန်ယူမန်ယူအကိုပြေးကြလားဟုတ်ထင်တာပဲထင်တာပဲဆိုတော့အဖြေကိုမယူသေးဘူးထင်တယ်ဖြေတယ်မန်ယူမဟုတ်ရင်မြန်လို့ဖြေလိမ့်မယ်ဘယ်လာပဲဖြေဖို့လုပ်ပါဟုတ်ဘူးဟုတ်ဘူးဟိုဘက်ကအမတ်ပေးချင်နေပေမဲ့လေသူတို့ကအဲ့လိုမျိုး confidence အပြည့်နဲ့ဖြေလိုက်တဲ့အတွက်မလွဲမချောင်လာတဲ့အမတ်ပေးလိုက်ရပါပြီဟုတ်ပါတယ်မှန်တယ်မှန်တယ်ဟုတ်လားအဲ့ဒါပေါ့ဒီကားဂိမ်းဆိုရတာဒီကားဂိမ်းဆိုမီးမ်းစီမှာစိုက်ကားဂိမ်းဆိုဟဲ့လိုက်ကနော်ဒီကြည့်နေသေးတယ်လို့ပြောလို့အဲ့တော့တင်းပီရက်ကတော်တော်ကိုပြည့်စုံသွားပြီနော်အင်္ဂါစုံသွားပြီပြည့်စုံဝဲကြပြီအွန်တီလေးလည်းဒီအစီအစဉ်ခိုးကြည့်နေမယ်ဆိုရင် तू ပြောနေပြီလားအာ PDF ကပြလို့ဒါ तू အင်္ဂါစုံပြီလိုက်ပြီဆိုပြီနော် तू တို့ခုနကြီးတို့ဒီကျေးဇူးတင်နေတော့အဲ तू ခုလိုက်လောတဲ့အေးပတ်နေဟာအွန်တီလေးကဒီဘာကမှတန်းလိုက်ချင်လို့ရှုံးမတူတူအဲ့တိုင်းပဲထားလိုက်ဘာကနော်အောက်ပိုင်းမလာရင်တော့ဘိုင်းလေးပဲထားထားလိုက်ဟင်ဘယ်လိုကြာကဲစီရန်စီရန်ကိုလည်းပြန်လာပြီမရှုံးပေးလိုက်ပါတော့မလို့တပိုင်းလေးပဲမြင်ချင်ကြည်မလုပ်ပြီတော့ကဲအဲ့တော့တမတ်ပြန်နှုတ်ပြီတပိုင်းတူတူတမတ်ပြန်နှုတ်လိုက်ချမ်းလိုက်နှုတ်ပြရမှာဒီကျက်ကသဘောတူလားအာမလုပ်ပါနဲ့ဟိုတမီးကဒီတိုင်းမှာစီရန်မလို့တပိုင်းမှာထားထားမှာလို့ပြောအော် PDF ခက်တဲ့အလက်လေလာပါတော့မယ်အခုလောက် CDM လွယ်တဲ့အမေးပြီနော် CDM လွယ်မယ် ready နော် YC ညနေအရင်လွယ်ပါတယ်ဒီလားလေဒီလဲဒီရဲ့မမများနဲ့ပွဲကမယ် project က၃ချိန်ပြီးသွားပြီနော်ပြီးသွားတဲ့ data တွေရဲ့နာမည်တွေဟောဒီကမှပဲကိုပထမအစမှာပြောရတယ်လေဒါမဲ့အစင်လိုက်ကြည့်ရမယ်အစင်လိုက် 1 3အစီမစဲလို့မရဘူးလေ။ပြင်းပြနေစကိုင်းတိုင်း။ပြတိတမခုအလေပိုင်းအခုကအလေပိုင်းအရှိတပိုင်းလေးဟာဘယ်ဟုတ်ဟဲ့မရဘူးလား။ခုနကပြောတာ။မင်းပါတယ်လေအပွဲခဏနေ။ project လို့မှာပြီးသွားတဲ့ data ဝေးတာ။အဲ့ဒါလည်းပါတယ်ဒါပေမဲ့အစင်လိုက်လေ။ဟုတ်ပါတော့ဆက်လိုက်ပြောမှာရ
Yeah. နောက်ကဟာရမှာရေးထားတာချန်ချင်းဟာ1 2 3 ခဏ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 ဖုန်းသွားကြည့်လို့ရအောင်မြန်ကြီးဆရာကြီးကိုပြင်စင်းသားပါစဉ်းစားမှုတော့တော့ချောင်းမှာပြောတာစဉ်းစားတာမတော်တော့ချင်းရဲ့စကားရဲ့အဲ့ဒါချင်းနေပြုတ်ဟုတ်ပါတယ်ချင်းစကားပါတယ်မကွေးပါတယ်လေဒါပေမဲ့အစင်လိုက်ဆိုရင်ပါတယ်အရှိရတစ်ခုပါတယ်ချင်းနဲ့မကွေးကတူတူပဲချင်းနဲ့မကွေးနဲ့တော့စကားရဲ့ခုပေါင်းလာတာဟုတ်ပါတယ်စကားရဲ့ချင်းနဲ့မကွေးကိုဒီ project တစ်ခုဆက်စားကြည့်ဘာဒီသမီးအချိန်ဆွဲပေးကြတယ်နည်းနည်းလေးတစ်ချက်တော့ရှာပေးမန္တလေးကိုဆီတော့ဟာအဲ့တော့မကောင်းစားနေလေဟိုမှာကိုမောင်နှမ်းကနော်ကောင်းစားဖို့တေးသမားကြီးငင်းဖြစ်နေတာအဲ့မေကောဟဲ့ရှာပွေးရှာပွေးလောက်ပါရှာပွေးရှာပွေးမြန်လောက်လာပါပိုတီမရှာဟိုဖုန်းပြီးတော့ရှာတာပိုတီမရှာမင်းရောက်လာကောမန့်နေမှာမပါဘူးလားကောမန့်နေမှာမဖြေပေးနေရကောမန့်နေမှာမမများနဲ့ပွဲကမှာပေးရောက်နေပြီရှာတာနောက်မထွေးနေဘူးလားအခု live ကြည့်နေတဲ့တွေကဝင်ဖြေပေးနေတယ်တွေကကဲဟာဖုန်းနဲ့ပေါ်တရုပ်ထုတ်နေအဲ့တော့မထွေးနေကတော့ live မှာပဲရှာလိုက်ပြီမသိလားငါဒီအာမေမတွေ့ဘူးမတွေ့ဘူးမတွေ့ဘူးဘာလို့မတွေ့ရလဲဟုတ်တယ်ကြည်နီအော်မဟုတ်လေတော့မတွေ့ရ page မှာရှာတယ်ကောမန်လေးပဲပါတော့ဒီနေ့ရည်ရည်နိုင်စီသာသာကိုကြိုက်ဒါလည်းထုတ်ခဲ့အလုံးပြလာແຫຼະຍາຈີ project ເນາະຢູ່ລະແຫຼະວ່າມາແຫຼະກະຍິນດີພີ່ຫຍັງເຊັ່ນເຊັ່ນມາກວຍລະຄືປີ້ຍສະກາຍຕາຍອະຄວອະເລໄປມາຫນີດີລະເນາະມາດີອະຊິນົາກະຍິນຍາ first ປີ້ຍມາສະກາຍປີ້ຍມາເຊັ່ນມາກວຍອໍໂອເຄນາອະລະນາລະແຫຼະຍາທີມຊີດີຍາສະແມ່ມາໄປຊິໄປຊິໄປແຫຼະပေါ်တေးချာတော့ကြာ Okay ကဲအားဒီတော့ကနာဒီတော့ဟုတ်ဝါတဲ့အချိန်မှာအဲနည်းနည်းတော့ခက်တယ်နည်းနည်းတော့ခက်တယ်ဆိုမဲ့ရုပ်တရက်ပို့လို့ပေါ့နော်အဲပြီးတာလည်းပြီးနိုင်ပါဒါပေမဲ့အပြည့်စုံအပြည့်မှန်ဖို့အတွက်ခက်ပြော YC လို့နောက် DP ကိုပြန်ကောက်စားဖို့အတွက်လည်းအခွင့်ရရမှာကြည့်မယ်တောင်းနေပြီလားဟုတ်တယ်ဒီလိုရည်နော်ဒီလိုပုံမတွေ့ရဘူးโอเคရပြီအဲ့တော့မေးမယ်နော် clip application ခုနှစ်ခုရဲ့နာမည်ပြီးကြပါလေဟာ clip clip to donate the damn play ဘာလဲဟို breather ဘင်း clip to donate the damn breather ဘင်းပြီးတော့ that's sound that's sound ပြီးတော့ဟိုပြီးတော့ဟိုအကြောင်း play to donate လည်းဟုတ်တယ် play to donate ဟုတ်တယ်ဒီနဟုတ်ပါဘူးပမာလေးဟာလေးဆူရနာ adventure ဘယ်ဘက်ကိုရှိပါလဲကျွန်တော်ပြောငါးခုရှိပါတယ်ဆူရနာ adventure ပြော PDF game အများကြီးပဲဟောအခုကျွန်တော်ခုဘယ်နှခုပြောပြရမလဲအခုခုနှခုလားနောက်ခုလို့တည်ရတာဆိုဟာ PDF game end game PDF game PDF game ဆိုတာတစ်ခုရှိတယ် end game ဆိုတာတစ်ခုရှိတယ်ကိုအဲ game နေမှာလေဟုတ်ပြီဟုတ်ပြီးတော့ breather bin ပြီးတော့ click to donate play to donate တင်ပြီးတော့ຫນွေဦးဗီဒီယိုအများကြီးသူ့ကိုဘုတော်ဖြစ်နေကျွန်တော်ပြောနေโอเคအဲ့တော့ခုနှစ်ခုထက်တော့ကြော်သွားတဲ့အတွက်အမှတ်လျှော့ပါတယ်ဟောနိုင်ရယ်တကယ်လားတမလို့ပါလဲသားကြပါနဲ့နှမတ်ပြန်လျှော့လိုက်နှစ်ခုပို့သွားကျန်တော့ကုန်ပြီးတော့နှစ်ခုထပ်ပြီးတော့ဖြည့်ပေးတဲ့အတွက် CDM ကအမှတ်ရပါပါလိမ့်။ဟာ။ဟော?
တော့ဟောအဲ့ဒါတသက်ညစ်တာကိုအဲ့ဒါတော့ဖယ်မဖြစ်ဘူးမလို့ရှင်ဘူးအဲတော်လည်းမဖြစ်သင့်ဘူးเนาะဒါကတော့တရားသဖြင့်ကြီးอ่ะကဲ PDF ကတော့ဘာဖြစ်ဒါဘုထွက်တဲ့ဒီအမှတ်ကြည့်ပါရသွားတယ်ဆိုတော့ဘောเนาะဆိုတော့ PDF ကိုတို့ရဲ့နောက်ဆုံးမမောင်းမဖြုတ်ခင်လေးမှာကြည်ကြည်လေးကိုလူလူတူတူလေးဖြစ်သွားအောင်ဆင်ပေးလိုက်ကြပါဦးတန်တန်တန်အာစိတ်စိတ်နဲ့အခုစိတ်နဲ့ကြာကြီးမှာစိတ်စိတ်ကြီးနဲ့ဆက်ဆိုင်ကြတော့မယ်။ဟုတ်အောင်ဆိုတော့ကျွန်တော်တို့ကတခုပဲလို့တော့။ Okay. Yeah. Why see လို့ပြောတာပါ။ဖြုတ်ဖို့လို့လားဟုတ်လား။ Yeah. ဖြုတ်ဖို့လို့လား။မဖြုတ်ဘူး။ဘာဖြုတ်လို့မလဲ။မဖြုတ်လို့မဟုတ်တော့ဘူး။ Okay. ကဲအဲ့တော့ Why see နဲ့ညနိုးဖြေရမှာနော်။အဲ့တော့ Why see တို့ဖြေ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 ဖို့အတွက်ဖြေမှန်ရအောင်ရမှာ။ဆိုတော့ Okay ပါ။ဒီကနေလည်းဒီဘက်မှာလည်းအင်္ဂါတော့ဆုံသွားမှာတည်ကြတယ်အဲ့ဒါကဘာလဲဆိုတော့နာကြီးရောသူတူရောပါဝင်ပေးတာတဲ့နော်နာကြီးခုနကြီးဒရိုက်တာလို့ပြီးတော့သူတူလည်းပါတာတဲ့ဒေါင်းလည်းပါတယ်နိုင်ငံပြောက်ယူလည်းကဒေါင်းဆိုခဲ့တဲ့တချင်းရဲ့နာမည်သူဆိုတာမဟုတ်ဘူးလေအေးလေဒီကသူ့အိတ်တဲ့ဒီပေါ့အမေးအိမ်အင်းမချက်ချင်းမယ်နော်မဲသူကရမ်းမိပါတယ်ဗျာဒီမှာအဲ့ဒါကိုပြောလို့ဆိုအိုးဝေလို့အဖေဆိုရင်မဲ့ short မတော်ပါနဲ့ဆိုတော့ဘူးနဲ့အဲဒါတော့မသိကြတာဆိုအားလုံးကကြီးမှန်တယ်တော်လိုက်တာဟေးမေးအင်းဆိုတော့ကဲလာပြီไอ้ช็อตอ่ะมันดีเลยว่ะโหมาละจริงๆเลยอ่ะซิ้งๆเลยเนี่ยสั่นๆเลยဖြစ်ဖို့30สักกันดูบ่เนาะอะล่ะนี่อะล่ะคันပြီးอ่ะยิงជីไล่ไปอ๋อเนาะสรุปด่าก็ปีดูฤอารมณ์เนาะเราတို့ရဲ့မြန်မာနိုင်ငံမှာปีดูฤရဲ့สันดาปีดูฤရဲ့တကယ်ကိုမဲสันดาတွေကိုတကယ်ကိုเนาะစော်ကားခံလိုက်ရတယ်ပြီးတော့ပြည်သူတွေထောက်ခံတဲ့ပါတီကိုနှစ်ကြိမ်စတိုင်မှာလည်းတကယ်ကိုတော့တောင်မျိုးကမ်းမျိုးနိုင်ခဲ့တာပေါ့မှာသူတို့ရဲ့အာဏာတစ်ခုတည်းသူတို့ရဲ့ပိုင်ဆိုင်မှုတွေသူတို့ရဲ့ဒီရှိသမျှဟာတွေသူတို့မတော်မတရားရတာတွေဟာတွေလက်လွတ်ရမှာစိုးလို့သူတို့ရဲ့ရှိတဲ့လက်နက်တွေနဲ့ပဲပြည်သူတွေကိုလက်နက်မဲ့ဆိုပြီးတော့အနိုင်ကျင့်စော်ပါလူပါဝခဲ့တဲ့မောင်ချင်တို့တက်စုပ်စာနော်အာဏာယူတိုက်ဒါကိုသူတို့အစထင်တာကတော့နှစ်ပေါင်း80လောက်လို့သူတို့လိုပဲအနိုင်ကျင့်ခဲ့တယ်။ကျင့်ခဲ့ရင်လည်းသူတို့လည်းဘယ်သူမှလှန်နိုင်မှာမဟုတ်ပါဘူး။နော်ခဏလေးတိတ်လိုက်မယ်။လူပြည်သူတွေနည်းနည်းပါအဲသူတို့ဟိုရှင်းပြလိုက်ရင်အားလုံးကသူတို့အရှိရပပကြီးတွေလောက်သွားသလိုပဲခဏလေးနဲ့ဝတ်သွားမယ်ဆိုပြီးတော့ဘောင်ချင်ခင်ဗျာ short တက်ခဲ့ကြတယ်။ဒါပေမဲ့ဒီနှစ်နှစ်အတွင်းမှာကျွန်တော်တို့သူမထင်တာတဲ့ဟာတွေတစ်ခုခုဖြစ်လာတယ်။ဆိုတော့ဒီအဆင့်လည်းရောက်ဖို့ကိုကျွန်တော်တို့ပြည်သူတွေအားလုံးကလည်းဆန္ဒရှိလို့ဒီနေ့ရတယ်အဲ့ဒီသူတို့ပြိုလဲမဲ့နေရာလေကျွန်တော်တို့တဖြည်းဖြည်းနဲ့ဒါပြည်သူတွေအားနဲ့နော်ရောက်တော့မှာဆိုတော့ဒါဟာအခုပြည်သူတွေရဲ့ဆန္ဒကိုကျွန်တော်တို့အရင်ဆုံးဒါပုံလေးဖော်ရင်းနဲ့ဒါ rehearsal ပါအဲ့ဒီတော့ rehearsal မှာနောက်ဆုံးတစ်စက်ကျန်တာကတော့ PDF တွေမောင်းဖြုတ်ရအောင်ပါ PDF တွေမောင်းဖြုတ်ဖို့အတွက်ကို ready ဖြစ်ပြီဆိုလို့ရှိရင်ကဲမိန်းကုံးလေးကတော့ NUG အစိုးရအဖွဲ့ထဲမှာတိုင်းနာဝင်ကြီး၅ဦးနာမည်သိကြပါရဲ့တူတူကိုနိုင်ဟာနော်စူဇန်နာလာဆိုပြီးတော့နောက်ဆီမဟိုချားထွဲပန်ပြီးတော့တမနာကြီးသူကလည်းရှိအဝင်းကြီးနော်ဝင်းကြီးလာပေါ့တမောကတူသူဖြစ်ဖြစ်ရလာရနော်ဂျိုင်းအဲ့ဒီမှာဟမ်ဂျိုင်းဒီမှာလေခုနကသူကလည်းရှိလားဟုတ်ဟုတ်ဟုတ်အဲ့ဒါလေဟိုပြောလို့ရပြောလို့ရတယ်ပြောလို့ရလားလို့ဝင်းကြီးပဲမေးတာလားလို့သူကအဲ့ဒါကြောင့်ကြီးကြီးอ่ะဟုတ်ကောအော်ရာကြီးတမနာကြီးသူကလည်းရှိလာပြီးတော့ဟိုဗာလဲဟိုဝင်းကြီးချုပ်မန်းဝင်းခိုင်တန်းပြီးတော့ဟာဟိုခုနကပြောလိုက်တယ်လေဆရာတူခေါင်ဟုတ်တာတော်တော်အဲ့တော်တယ်ကဲအဲ့တော့ပြီးသွားပြီပေါ့ပွဲတော်ပြီအော်ရှင်ဝါဒီဘက်မှာရောဖြုတ်လိုက်ပါ
အဲ့အဲ့ဒဆိုတော့သမီးတို့ခေါင်းသားပဲထားခဲ့ပြီခဏကခဏပြန်ဖြုတ်ပေးပါရှုံးမယ်သူအဲ့ခေါင်းလေးပဲထားတာီတော့အဲ့ request ကိုတော့လက်ခံလေးတယ်အဲ့โอเคဂျင်းအစဲ့လီိုလိုပဲရှုံးနေတူတူတော့သမီးဟိုတင်ဝယ်ပေးရခေါင်းတစ်ခုပဲထားခဲ့ပြီโอเคအဲ့တော့လုတ်ဂျင်းကပြန်လုပ်ပေးပါဂျင်းစီဒီရန်သူတို့ request သူတို့မဖြစ်ပါဘူးမြင်သူတို့ဒီအင်္ဂါအစုံတော့လည်းမထားချင်ပါဘူးတဲ့ဟုတ်ပြန်ထတုယ်တ်ပေးပါအခော်ရေပါရှင်ါင်းတစ်ခုပဲထားလိုက်ခဲ့အဲ့ဒါရှိလေဖြုတ်ပေးပါဦးကျန်တာသုံးခုရှိနေသေးတယ်ဟောဟောဖြုတ်ပေးပါ Yes. Okay, yeah, team PDF ready. မောင်းဖြုတ်ဖို့တဲ့ team PDF Ready, 1 2 ready. 3 ပါနေပြုံးမယ်နော် PDF ကကိုယ့်ဘာကိုကိုယ့်မောင်းကိုဖြုတ်မှဖြစ်တဲ့အတွက် 1 2 3 timing ခေါ်တာနဲ့မောင်းဆွဲချပေးပါ Ready ပြီလား Okay. Ready သေးကြပြီနော်ကဲကိုယ့်ဘာကို timing ခေါ်ပါ Okay. three 1 two 2 3 Oh. Okay. Winner team PDF လက်ကိုတည်ပြီးပါကျင်းကျင်းအောင်ပြုပါရှာပါ Okay. အဲ့တော့ဒါကတော့ဟုတ်လား congratulations ပါဒါ P3 ဟုတ်ကတက်ပါနော်တစ်သက်တည်းလဲကြပါတယ်အဲ့တော့ဒီနေ့ဒီလိုနေကောင်းရဲ့မြက်နေထူးနေမြက်ကိုလည်းကျွန်တော်ပြည်သူတွေအားလုံးကြုံရတော့မှာမလွဲပါဘူးဆိုတော့အားလုံးပြည်သူတွေစုပေါင်းအားနဲ့ဒီတော်လှန်ရေးမှာကိုနိုင်ရဝင်ကိုဆက်ပြီးတော့ထမ်းပြီးဒီမှာရှိနေတဲ့အမှုပြန်ရှင်တွေလိုပဲကိုနိုင်ရဝင်တွေကိုကိုကြားရတာဝင်ကိုကိုတရော့တရားနေပြီးတော့ထမ်းပေးရင်းနဲ့ကျင်းတွေပေါ့ကျွန်တော်ပြည်သူနိုင်မဲ့ပွဲမှာအဆုံးထိပါဝင်ပေးကြဖို့ဒီနေ့တိုက်တွန်းပေးချင်ပါတယ်ပါဝင်ပေးခဲ့တဲ့ဝနာယီတူတူ YC ညနွေခွေးဆောင်ကွန်မတီ FA နဲ့တကွာတင်းတစ်ခုလုံးကိုပံ့ပိုးပေးနေတဲ့ကျွန်တော်တို့ဒါကူကူနော်ပြီးတော့ဒီမေးခွန်းတွေကိုအခုစီစဉ်ပေးတဲ့ကျွန်တော်တို့ရဲ့ဆရာဖြိုးအားလုံးကိုကြောက်ရှောင်းတာအဲ့မှာနောက်ပွဲနေပြီးတော့ပါဝင်ပေးနေတဲ့ကျွန်တော်တို့ team member တယောက်ချင်းစီကဒီကျွန်တော်တို့ရဲ့ပွဲကိုကြီးစုပေးနေတဲ့ပြည်သူတယောက်ချင်းစီကဒီနေ့ကနေကျေးဇူးတင်ကြောင်းပြောရင်းနဲ့မမများနဲ့ပွဲကမှာဆက်လက်ပါဝင်ပေးကြဖို့ရှိသမျှဒီတော်လှန်ရေးဒီမှာမှာလေကိုနိုင်ရဝင်လေးကိုတော့တနေရာနေထမ်းပေးရင်းနဲ့ကျွန်တော်ပြည်သူအောင်ပွဲမှာအားလုံးပျော်ပျော်ပါးပါးကြီးဆင်နွှဲနိုင်ဖို့ကျွန်တော်နေ့ရက်ကိုကျွန်တော်စောင့်မျှော်ရင်းကျွန်တော်ပြန်ဆုံးကြပါသေးတယ်အားလုံးနှုတ်ဆက်ပါတယ်ကြာကျေးဇူးတင်ပါတယ်ပါတယ်ဒါ Thank you, thank you, thank you.